เนี่ยอยู่ในตรงนี้บ่ขึ้นบ่ครับอยู่ในตัวของตัวนี้ผู้มาได้เนี่ยแล้วได้เนี่ยนี่จอยาวเว้ยมาเนาะเป็นสกาซาวได้ก็มองซียาเนี่ยตะคิดที่ยောက်ตัวนี้ว่าซาเซนคนอุ้มยောက်หมดทีเองก็ชินอุตมะรู้โหอุตมะเนาะใช่มั้ยไอ้ไกลอุตมะนี่นอกจากด็อกเตอร์บ่าวหมดตะสิงโกรองบ้านดูยกองซาซาเนี่ยคือ6องค์ทุบไปในตัวนี้ได้บ่าวคุณเสียรอซาอุตมะเลยคือကျွန်တော်ဒီကြောင်းကိုရောက်လာတယ်လင်းဝန်တော်ကဒီဒီစာတိုက်ကဟောင်းသူဆိုလားအဲဒီရောက်လာပြီးဒီမှာလေးလာတပ်ပုံတွေပါနေရည်တော့ရောငင်းနဲ့ဘူလီယာတွေလည်းဆောင်းမတောင်းကျွန်တော်လည်းရေးတော့ထဲလိုက်ပါတယ်ဆရာကြီးဦးအောင်တန်းเนาะဦးလာသမီးကကိုယ်စလေနော်ဘောတန်းဆိုနေရှင်နဲ့ចောင်းသားយူတော့အားရပါရဆောင်းမလေးဘုတ်တော်မှာရေးတယ်ကလေးတကယ်တယောက်ကိုဆရာတော်စာဟုတ်တော့ထူပါတယ်ဈေးတော်မများပါဘူးမုံဘိုးတော်စီဝဲတော်မုံဘိုးတော်စီလုံးတော်ဟဲ့ဒီမှာရေးတဲ့ကျောင်းသားဆိုဘုရားပါတယ်မဲ့ပါတယ်သူစားနာတော့ဆရာတော့တကယ်ဒီအမလေဝဘကဦးသိမ့်ဖေမြင့်ကဗမောတရားလည်းပါတယ်နော်ဒီမှာဘုဒ္ဓခင်ဆရာတော့ဘုရားတဲ့ဒီဒီမှာဒီလိုစာဆုံးတွေ့ဆုံးဖားနော်ဒီမှာသူရေးထားတဲ့အကြောင်းကတော့ဆရာတော်မောဂုတ်ကပြန်ဝိသုဒ္ဓရတဲ့ဇာငင်းဆရာတော်ကိုဝန်တွေ့တဲ့အကြောင်းပါဒါတကယ်တော့တခါကြီးလို့လည်းသိပြီးသားဖြစ်ပါလိမ့်။နောက်ပြီးတော့ဘုရားရမဆရာတော်ဇာတက်တဲ့အကြောင်းကိုပြောဦးတယ်နေတူနော်။ဆရာတော်ဘုရားရမဆရာတော်ဇာတက်တော့ဥပ္ပိလို့မှာဇာတက်တယ်ဆိုတာသံဃာတွေ၄၅60တွေကတပါးကနေပြီးတော့စာစုဆိုပြီးသူကဆိုသွားပေါ့နော်။ကျန်တဲ့ပုဂ္ဂိုလ်တွေကလိုက်ဝါဆိုอ่ะတပါးလေးပဲဆိုရတယ်ဆရာတော်ကြီးနဲ့တူတယ်အေးဆိုတော့ပါဠိကိုမြန်မာလိုပြန်ရတာဆိုတော့ဒီဗေရမဆရာတော်ကြီးကဆိုလို့ဆိုပြီးခိုင်းလိုက်အဲ့စာစုကအဲ့ပါဠိကိုသူကမြန်မာလိုပြန်ပြီးဆိုသွားတယ်နည်းနည်းလေးထင်ရင်သူကငောက်တာအဲ့ဆရာတော်ရှင်ကဆိုပါဆိုရတယ်စာစုပုဂ္ဂိုလ်ကနော်ဟုတ်တာသုံးပါလောက်တော့ဆရာတို့ကနည်းနည်းလေးသိညစ်လောက်ရပါတယ်အမှန်ကသိုးဝါသမားကိုစာချဖို့ကတစ်ခေါက်တော့ချပေးရတယ်ပြပါဗျာဘယ်တော့မှချပေးဘူးသိုးမူတဲ့မိဒီယာတိုက်ခဲ့လို့ဆိုအဓိပ္ပာယ်ပေါ့နော်အဲဒီမှာဆရာတို့ကဆရာတို့ကြီးစာလက်လို့စာလက်တယ်ဆိုတာစာဆိုတဲ့တန်ခါတွေစာတက်တဲ့တန်ခါတွေစာတက်တဲ့အပြန်ကျတော့တနေရာမှာစုဝေပြီးတော့ပေါင်းဆိုကြတာစာလှည့်တယ်လို့ဘုရင်တို့တာသာသနာလောကမှာဆိုတယ်နော်ဘောရာလည်းစာလှည့်တယ်အဲ့လိုစာလှည့်နေတဲ့အချိန်ဆရာတော်ကြီးအနာချက်ဆိုမကြားကြပြောတာစာတက်တယ်ဆိုတာစာချက်ချင်လို့တက်တာပေါ့နော်ဒီမှာတစ်ခေါက်လောက်တောင်မှချမဘူးလည်းနည်းနည်းလေးထည့်ရင်ငေါက်သေးတယ်တစ်ခေါက်လောက်ချဘူးလို့ထည့်ထရိုက်ခဏနေပါလေဘယ်ရမှာကြားပါအဲ့တော့ရပါဘူးတကောက်ချပြီလေတဲ့။အဲ့ဒီအကြောင်းလေးပုံနဲ့နော်။နောက်ပြီးတော့ဒီလိုဒီထဲမှာဆရာတော်ကြီးနဲ့ဆက်မိကြတာ။ဘုရားရမနဲ့ပတ်သက်ပြီးဘုရားရမစာတော်ရဲ့အကြောင်း။ဘ
ဗျာရမစာတော်လည်းအကြောင်းဆက်မိကြတယ်တက္ကရာလည်းတော်လည်းအကြောင်းပေါ့ပါဠိလည်းတော်လည်းအကြောင်းသာပြန်ဆိုင်နေကိုယ်ကတော့မေးပြီဗျာရောဗျာရမနဲ့ဆံရေးဆရာတော်ကြီးဒီကဘုရားတော်လေးသူလည်းပတ်လို့ဆိုလိုက်ဆရာတော်စဉ်းစားပြီးတော့ငါရှင်မေးဖို့မေးကောင်းနဲ့မေးဖို့ပဲမေးကောင်းနဲ့မေးဖို့နော်သူ့ဆရာတစ်ပါးလုံးကသူ့ဆရာတွေဘာဘာကစာပူတော်တယ်ဆိုသူသိရင်သိတယ်ဒါပေမဲ့လို့ဦးရဲ့အဲ့တည်းရေးထားတယ်တစ်ပါးလုံးကသူ့ဆရာတွေအာသရိယဂုဏ်တော်တွေကိုချိန်ဝင်နဲ့ထည့်ပြီးတော့တပည့်တို့နေအလေးပေါ်မှစမ်းသပ်ပြီးဘုရားဆရာတွေဆိုနော်အဲ့ဝဲကြလေးပါတယ်ဘုရားအဲ့ဒီဝဲကြလေးပါပြီးတော့ဒီမြေကြီးကြပြီလေတဲ့ဟုတ်လားခင်ဗျားတို့ဖတ်ပြီးမြေကြီးကြတယ်ကြအောင်ဝိရိယတော့ဘာရေးထားလဲဆိုတော့မိုးကုတ်မှာဟုတ်တယ်ဦးနေရောက်လို့ရိတ်တာဘုံကြီးတော့သူကြောက်ပြန်ပြီးတော့ဆရာတော်ဝိုင်းဝေမလို့ဒီခေတ်လုံးလိုက်လို့ဆရာတော်ပါတယ်ဦးမောင်မောင်ဆိုတဲ့သူတကယ်ဝိုင်းဒီဝေကုန်နေတယ်ဆရာတော်လည်းအဲ့ဒီကနေရုံထွက်ပြီးတော့သူတို့ကိုပြန်ပြီးတော့ဒီချိခဲ့တုတ်ခဲ့တဲ့အကြောင်းလေးဒီကနည်းနည်းစိတ်ခံစားချက်ကလေးတွေပါသူကအထွက်ကြီးရေးထားပါတယ်စိတ်လှုပ်ရှားတယ်ကြောင်းပါနော်အဲတော့ဒီလိုဆံငယ်ဆရာတော်ကြီးဆိုတာကဆရာတော်ကိုစာချပေးနေတဲ့ဆရာတော်ကြီးဒီလိုဝိသုဒ္ဓကိုတော့ဆံငယ်ကကျန်တော်မူရဲ့နေမယ်နဲ့ဒီပါတရားနဲ့နဲ့ထင်ရောက်ရောက်စားပြုနေတယ်ဒီလိုဆရာတော်ကြီးပဲလက်ကြီးပဲဂရေမောတိုင်းကြီးဒီကျန်တဲ့ကဗဒိကံဒီရှင်ဘောက်ကိုတင်းနေဒီခွင့်လေးကသူကျောင်းကဥပဒကတကယ်အောင်ပြီးလို့ဒီလနုပဒကကိုလို့ရနော်ပါဠိလိုဒီလနုပဒကလို့ခေါ်တာကဒီရဒုနာကိုစောင့်ဆောင်တဲ့ပုဂ္ဂိုလ်အဲဒီပုဂ္ဂိုလ်ကအခုရှင်ရှင်သာသနာပိုင်းဖြစ်နေတဲ့ဥဧဒီယဆရာတော်ကြီးဥဧဒီယအဲ့ဒီရောတော့ဘုံပဲလို့ရေးမလဲ။မေဟိုမေအကြီးရ။ဟမ်။အဲ့ဒီရစာဘုံပဲတွေ့ရ။အဲ့ဒီကိုရေးမယ်လို့တော့ပြန်စင်းစားအမှားရဒုက္ခအောင်။ဒုလလေးဆိုခန့်ခင်နှလုံးနဲ့ဆင်းပြီးရှားရမှာအကြီးရနော်။ဒါကဆိုအဲ့ဒါဆိုရင်တော့မီးလာဝင်တယ်မှကြောက်။ဟိုအက္ခာကခန့်ငယ်နဲ့ဂါကြီးနဲ့ဆင်းတယ်အက္ခီယမြတ်စွာဘုရားတိတ်ပါဟင်အဲ့ဒီဆရာတော်ဥပ္ပကီယဆရာတော်ဘုရားတဲ့တောင်းလို့ဆရာတော်ရှင်ဥပ္ပဒါဆရာတော်အခုမျိုးရောက်နေပါတယ်လို့ဆိုတော့ခိုင်ရတဲ့ဗတိတွေကြီးလို့လက်နဲ့စမ်းတယ်အဲ့တော့ဆရာတော်လက်ဖမ်းလိုက်တယ်ဆရာတော်ကြီးလက်ဖမ်းပြီးတော့ဆရာတော်ပဲဥပ္ပောဗျာအချင်းချင်းတူနဲ့တူလက်ကမ်းပြီးတော့ဒီလိုဒါတို့တို့လောကီပြောပြောအကြည့်ဆိုင်နေကြတာတော့မရှိဘူးပေါ့လေဟုတ်လားငယ်ငယ်ကစာလိုက်ခဲ့တဲ့ကိုရင်လေးနဲ့ငယ်ငယ်ကစာချဆရာတော်လေးစာချယဟန်တော်လေးကြီးတဲ့အခါသူ့ရောတပားနဲ့တပားပြန်ပြီးအားရပါရလက်ချင်းဆက်ကြတာလေးပါနော်အဲ့တော့ဆရာတော်ကြီးကပါမယ်ဥပဒ်အဲ့ဘလောက်ရှိနေဥပဒ်လိုပဲပေါ့လေနော်60ရှိပါရဲ့85နှစ်ရှိပါရဲ့ဒီအရဒီငါလည်းပြီး60လောက်ကျင်းနေတာကိုကအသက်ကြီးတော့သူများအသက်ငယ်တယ်လို့ထင်တယ်ဟာတဲ့ဒီအိုရဲဆိုတာကောင်းတာတော့မဟုတ်ပါဘူးပေါ့နော်ဆရာတော်ကြီးကမျက်ခုံကပုံမနေလက်နဲ့မှတူလှမ်းမကြည့်မြင်းကမမြင်ရဟုတ်လားအဲ့တော့ဒီအဲ့လည်းမျက်ခုံကြီးကပုံဆရာတော်ကပြောပဒါရတော့ဒီလောက်မချွေးနေပါဘူးကွာမျက်ခုံကပုံတော့ကြည့်လို့မကောင်းတော့ဘူးနော်ဒီပြောတယ်အဲဒီကနေပြီးတော့ဒီလိုဆရာတော်ကြီးရဲ့ကျမ်းမာရေးပေါ့ဗျာဒီမေးပြီးပြီးတော့ရှင်အဂိယသူတပည့်တွေခေါ်လာပြီးဆရာတော်ရှင်ဥဒ္ဒရာကမိတ်ဆက်ပြီးတော့ဒါတို့ဒီသုဒ္ဓရာရွယ်กว่าဘုရင်ဝင်ကြွားဆောင်ပါဘုရားနာမဆရာတော်ကြီးအဲ့ဒီဆရာတော်ရဲ့ဂုဏ်ပုဒ်တွေလည်းထုတ်ပြောလို့နော်။ပြန်ကနေကြတော့ပြန်မယ်လို့ခုပြေပြီးလက်ဆက်ကြတော့သုဒ္ဓတော်ဆရာအေးစံငယ်ဆရာတော်ကြီးကဘာပြောလဲဆိုတော့
ဩဂတလာတွေ့တာငါဝန်တာတယ်ကွာဒီစကလုံးလေးနော်ကျိုးအဲ့ဒါစားတဲ့ထက်မရေဘူးအဖြစ်တော့ဖြစ်မှာပဲနော်ဘာဖြစ်လို့လဲဆိုဘလူဆရာတော်ကြီးကဘလူပြောရမလားဆိုတာဟုတ်မှာဟုတ်ပါမလားလို့ဒီလေးတန်ခေါ်ပေါ်မှာကြောက်တကယ်ကိုကျိုးကိုယ်တိုင်ကြားခဲ့ရလို့ဘလူထက်မရေတော့အောင်ကြည်နုကြရကောင်းတယ်ဘလူနော်ဩဂတလာတွေ့တာငါဝန်တာတယ်ကွာဆိုတဲ့စကလုံးဘလောက်တီဒီဆရာတပည့်နှစ်ဦးဟာဒီဆရာတပည့်တန်ရုံးစီကြီးခဲ့ကြတယ်လေဆိုတော့ပေါ့ဗျာနော်နောက်တော့စံငင်းကဥပုဂ္ဂရတို့ဝိသိတာယုံသိတယ်နော်ဝိသိတာယုံနဲ့ BDOA အဲ့ဒီကဆရာတော်နှစ်ပါးဩဂတဝိသုဒ္ဓရဲ့တွင်စံငင်းဆရာတော်ရဲ့ပြောတယ်ပြောတယ်ဇာကြီးစာရေးပြီးမဲ့လို့ဆရာတော်တစ်ပါးကမပြည့်ပြည့်ဘူးပေါ့ဗျာ။မပြည့်လို့လေဒီမှာလဲတောင်ဝင်းကြီးမှာလဲမရှင်နေเจ้าဆိုတာကြီးကပြီးထနေပြီနော်။အဲ့လိုကြီးကျယ်နေပြီဖြစ်တဲ့အတွက်ရှင်ဩဂတကိုဖွင့်လိုက်ရင်ဒီမှာကြီးပွားနေတဲ့ကိစ္စမျိုးသားရေးရောဒီသာသနာရေးရောပညာရေးရောဥဆောင်တဲ့ပုဂ္ဂိုလ်ဖွင့်လိုက်လို့ရှိရင်ဒီကအခြေအနေပြည့်ကုန်မယ်ဆိုပြီးတော့စာငင်းကအပြင်ခိုင်းတဲ့အကြောင်းဆရာတော်ကြီးတွေကမပြောကြဘူးဆိုကြတာ။နောက်မှဥပဒေအရဘုရားကိုရှင်လို့ပြောကြတယ်။ပြောကြရောပါဗျာလို့ဆိုတော့စာငင်းကခေါ်ရဆိုဥပဒေကခေါင်းလေပြီးလာပါပါဆရာကြီးနော်။မပြီးလို့လည်းဘုရားတို့ရောတိုက်တာတန်ခါဘုရား။ကဘာမှာဗုဒ္ဓသာသနာပြန်ပွားခြင်းနဲ့ဆိုရင်အင်္ဂလိပ်စာတတ်ဖို့လိုတယ်။နော်ဘာသာရေးကြွားကျင်မှုတွေတဲ့ကြောင့်ဥပဒ္ဒါကိုပြင်ပြီးတော့ဒုတိယပိဋကတိုက်တဲ့မှာသံဃာတွေအင်္ဂလိပ်စာသင်ပြီးတော့ဘာသာရေးသင်တာပြီးခိုင်းပဲဆိုတဲ့ရည်ရွယ်ချက်နဲ့အပြင်ခိုင်းတာနော်အဲလိုဆရာတော်ဟောင်းနေပြတဲ့သူစံငင်းကခေါ်ရဆိုဥပဒ္ဒါကိုခေါင်းထဲတောင်းလာပါလေဒီစကလုံးလေးတွေပေါ့နော်ဒီလားလေးတွေခင်ဗျားတို့ကြောကြတာတော့ဟုတ်လားဒီထားတာတွေကတော့အဲ့ဘောဘောမောတောင်တို့သိပ္ပိပြင်းလို့လည်းကြည့်ရပါဦးเนาะဒီသိပ္ပိပြင်းအကြောင်းလည်းကျုပ်ပြောဦးပါလေနော်သိပ္ပိပြင်းဘောင်းဒေါနာဆိုတာသိတယ်အခုလေးပါနော်ဘုရားတောင်တရင်သားမှာဒူဒူတောက်တောက်ကြီးနေဘောင်းဒေါနာအဲ့တော့သူတို့ဆရာတော်ဝင်နေဒီလာတဲ့အချိန်ဥပိ္ပိပြင်းဆူဆက်ခိုင်းနေတာလည်းပါပါနော်အဲ့တော့ကိုသိပ္ပိပြင်းက nation နေမာတွေကဆရာတော်ကြီးခဏခဏလာတယ်သူတို့လည်းတဲ့ဆရာတော်ကြီးဘီမာကြီးနဲ့ဆွေးနွေးတယ်။သူကဘာကြိုက်တာလဲဆိုတော့ဒီဆင်းရဲသားများကိုလူကြီးပြုစုခြင်းဗုဒ္ဓကိုလူကြီးပြုစုခြင်းညီတဲ့ဆွဲစကားလုံးကိုကြိုက်တော့တော့တင်ပါသူကကုန်နေလိမ့်မယ်ဟုတ်လား။အဲဒါကြောင့်ဆရာတော်ကြီးတဲ့ကအမြင်တူတယ်ဆိုပြီးတော့ချင်းကတယ်။သို့သူကဗမောတင်အောင်ကလည်းပဲတောင်းလွှင့်ဆရာတော်လို့ခေါ်တယ်။တင်ပါသူကငယ်စဉ်တည်းကတောင်းလွှင့်ကြီးကိုသူကအထင်ကြီးလာတာလေးစားတယ်။ဒါဆိုရှင်ဥက္ကဋ္ဌကကျောက်ကထလုံးကိုအောင်တောင်းလွှင့်ဆရာတော်လိုပဲခေါ်ပါလေတောင်းလွှင့်ကြီးကိုဂုံပြီရှင်ကြီးနော်ဒီအဲလိုတောင်းလွှင့်တာတွေဟုတ်လားကိုကကြီးဂုံပြုနေရတာဖြစ်လို့ဂုံပြုခံအောင်ကြိုးစားရမှာတော့မဟုတ်ဘူးဒီဆိုတော့သူရေးထားတာလေးဟုတ်နော်ဥအောင်တန်းကတော့ဒီတိတ်မှာသူအားရပါရကိုရေးရမှာလေးဖို့ဒီဘုံဥလားခေကတော့အလင်္ကာဆန္ဒသူရေးတော်တာလေးဖတ်လို့ကောင်းပါတယ်ဒီကုလားပြီနော်နောက်ဒုက္ခမေဆိုတဲ့ပုဂ္ဂိုလ်တရားသူကတော့ဇာယိဆရာလိုမျိုးပြောတယ်သူဇာယိဆရာကဆရာတော်ကြီးကိုတယောက်ကမွေးတယ်ဆရာတော်ဘုရားတပည့်တော်နောက်ဘဝဆိုတာမဖြစ်ချင်တော့ဘယ်လိုလုပ်ရလဲပါတယ်ကွာဥပါရဏပြစ်စရာဘောပြည့်ဥပါရဏဘောပြည့်ဥပါရံပဲလိုက်ပြီးရတယ်ခြေလုံးပဲပြောသွားတယ်နော်ဆရာသူကတော့ဒုစားရေးဆရာကြီးဆူပြီးတော့ထွားပြရင်လက်မသေးတော့ဘူးငင်လိုက်မထင်ဘူးအဲ့လိုတော့မဟုတ်ပါဘူးနော်အခုကခင်ဗျားတို့ကလည်းတထွားပြလက်မသေးတော့ဘူးဟုတ်လားကျုပ်ကရေးလိုက်တယ်ရှင်ဝရိယဟိုဒီသိမ့်ပါဦးနော်ကိုသိမ့်ပေတို့ကကိုသိမ့်ပေကစတာဆရာတော်ဆရာတော်တို့ဘုရားကလည်းတဲ့နော်
the Bava got put it down, and gave me a matanza on a kid. You be Monsieur Mula. The Bava beat it down, the Bava would be all right. You know, you're not down anywhere, no? Let's say I don't get evil quiet. You know, Loki, my name. Nine years in it, you are the cook with Dolanya, Dolanya, the Mau, Dolanya Book, no? Do I let the Bava the Yang with Dolanya? Hello, you are here. Hey, you know, my good money, no? Don't you look the other side? What? Did you reach it? No? Good money, you are. Then I need to buy it. We know that you are purely, you're actually a thing. The carrier at the bed. She I told you, you need it for it. Idea, yell and beat it. You'll be in the bomb. But then when you are watching, you will do. Yeah, what it can be. See, I'm not. Then you took it and go. Channel to cut to here, but maybe you're a come with Channel. Say, I'm a come with that. So, got a lovely way, you like. She would, yeah. Then, what will you do? ช่างนั้นก็คว้ยมีน่ะรู้อ่ะแล้วอย่างนั้นน้าเลยบ่ล่ะสรุปไอ้คนนั้นบาช่างนั้นบาช่างนั้นเยอะนะบาช่างนั้นบาช่างนั้นช่างนั้นเนี่ยช่างนั้นเอ้ยถ้าเราเจอเนาะตัวไอ้ลูกคว้ยยีดิจังน่ะสุริยาอ่ามันรู้บ่อยู่เดี๋ยวเราหนีเลยน้าเลยบ่คู่ปรอยะเลยโหล่ะดีกินดูเนี่ยไอ้ลูกบ่เปียวน้าเลย ตัวเปียแล้วนี่เปลี่ยนเลยดูสิเออวินโดว์ซ้ายเสียดิกูเสียรู้ว่าบ่ว่าเปียจริงรวยกว่าเลยกว่าอุปาทานตัวไหนปี้ดาเว้ยดาไปเจอกันเนาะเต็มแล้วนอกจากไอ้เสียอุปาทาน4บาทก็อธิบดีคว้นมาตลอดยาบาเลยตัวก็พี่รอบาก็ตู้ๆจองหน้าเลยเปียตึกตู้จองหน้าเลยเอ้าล่ะนี่ รู้โลดเดียวกันบริสิทธิ์ไข่นั่นแหละตัวนี้ที่เรียกชื่อว่าเนาะเปเปียมาบริบรรณภาษิตเปเปียมาบริบรรณภาษิตแล้วบริสิทธิ์ไข่ได้ขาจ้ะเนาะมาพี่เลยสิเอ้อนี่บริสิทธิ์ไข่ลงมาอ่ะอ่ส่องยောက်ล่ะอ่าโดดามิเปียเนาะอ่ะงั้นเราจุตุเลยอ่ส่องนี่ชื่อเลยเนาะ 72 ดอกชื่อมันล่ะเราต้องแค่จริงๆแค่ป่ะ ยูจาดาเวเอ้ยวิสาไกลน่ะไอ้ลูกตัวปริเสยไล่เปียเปียมันก็ไปเปียเนี่ยเปียเนี่ยสิเอ้าก็สิก็เลยส่องยอกยอกแล้วไอ้ดิกะลีนี่ส่องแล้วสิวิสาส่องวิสาส่องแล้วสิดีกะลีมันก็อนาจิตลอดกูดีบาริตัวไอ้เดียวซุซุวะอนาจิขึ้นมึงยาบาเอ้อเสียรอจิดีเนี่ยก็ส่องกูไม่มีหรอกมึงเนี่ยเสียรอไอ้วิสาเนี่ยดีนากูไม่ไปไหนกูล่ะ ตะบี้รอตุ๊ดิอ่ส่องไม่ยောက်ขึ้นเนี่ยผิดอยู่อนาคตตะบี้รอกูแหละเว้ยอีนี่ก็ก่อนนี่ไอ้ตัวนี้บามาซ้อมได้ก่อนนี่หมดตัวถั่วมาละกันเนี่ยรอสุดว่าวิสาตัวอชาเฮ้สุดเป็นลาบอยู่ถั่วอชาเฮ้ลุกว่ะก้าวมีบ่เปียเนาะเออเสียรอนี่อ่ะไอ้นาคู่ไปไล่ตาไผ่น้องนี่เนี่ยคู่ไปไล่ตาเปี่ยวเด้เนาะ สุรุรากก็รอวิชาดูตะบุดีรู้สุรานี่อซวยฤดูยีดาเนี่ยตัวนี้เนาะไอ้เมลุตะคาเตียงั้นๆรู้ดูชาโรนี่ก็เปล่าแต่วิริยังสุรเนี่ยหาชื่อบ่ยาเลยชาโรนี่เปล่าเลยเนาะจาปวยซาดูสุราโหตุ๊กมาคลาสิกเนี่ยชื่อนี่ก็ตัดออกไปตะคาเตียงั้นก็อุ้ยเนาะอะห่าไม่รู้ดิซุยๆเลยซุยๆดาชื่อไอ้เสียละดิ เรื่องโน้ละไม้ลูกคนเลยชื่อมึงเนี่ยมันเนาะละไม้ก็เดือดรู้บ้ารู้สุริยะมันดีทำยูเรียกว่ามึงไปรู้เลือกว่าเลือกซาบอะไรชื่อมาบ้าสุริยะเทมิวกูยีระเนาะแล้วเจ้าเสารอยีอะไรกูเลยกูเลยสอนเขาบอกว่ามีเรียนดีบ้าสุริยะมีเรียนแค่ไหนก็มาดูจุดเวลูตัดวารีเล่บุ๋ยเนาะ อาศัยเดียดเสียมาชิบูสูงเลยลูกถ้าเจอเดียดเจอเราดูดีมาแต่ลูกอาศัยเดียวงงวันละ
ဆွဲတယ်ဆိုတော့တခါတည်းအောင်ဆွဲကြောင်လဲဆိုဥပါဒံကြောင့်ဥပါရောက်ဆိုတာပြည်နော်ကျမဥပါဒံကြောင့်ဥပါရောက်ယောဂတွေကဥပါဒံမရှိဘူးနဲ့ယောဂတွေရဲ့လူနာရှင်ကဥပါဒံရှင်လေခဲဟာမင်းတို့ဒီမှာဝင်းကြီးဆိုတာဥစဉ်နဲ့ဒူမတော်တော်ပါတယ်ဒါပေမဲ့အဲ့ကဥစဉ်နဲ့အများကြီးကြီးပါတယ်5နှစ်လောက်ကိုကြီးမှာသူ့ဘုရားညီကိုမို့လို့ကသူ့ယောက်ျားမော်ကြီးဆိုတာအဲမော်ကြီးကအလေးပြားလာအိမ်ဝင်လာတော့ဟုတ်ထုတ်ကပြောင်းပြန်ဆောင်းလာအဲ့ဒါဝင်းကြီးကအိမ်ထဲကနေကြည့်ပြီးတော့သူ့ကိုကြီးတော့လာကြီးတော့ဘာပြောလဲဒီပါရီတာကငါဒီလိုရေးရမယ်ဆုံးကူဗီဒီကောင်မတော့ဘူးလို့ဖြစ်ဖြစ်ပြီတော့သူအုတ်ထုတ်ဆောင်ရောက်လာဆောင်လာဘာလည်းမပြောဘူးနေပဲလုံးတော့လာတယ်မင်းနေတော့ပြဥပုဇုံပေါ်မှာဥပုဇုံကဘယ်နည်းဆရာကြီးပေါ်ညာကြည့်လို့ဘာကောင်းလဲယောဂဆရာကြီးညာဟဲ့နေဟဲ့ဒီနေဆရာဘုဘောတော့ခေါ်မှာပဲဆိုတော့ခေါ်လာခေါ်လာတော့ကြီးသေးတယ်ဥပုဇုံကနေငါဒီလိုလုပ်အောင်မလားဘုရင်ကြီးနေလိမ့်လိုက်နေဘောကြီးရကြီးတော့အဲစုံမကြီးလေးပေါ့လေပိုးစံရိုက်မယ်လို့ဝါနဲ့ထွက်လိုက်ရတယ်ကွာစုံထွက်သွားပြီအဲ့ဒါနဲ့ပိုးစံပြန်ဘောကြီးရနေယူလိုက်တာနေအုတ်တော့ရောင်းရဆောင်လာငါရပါတောင်းဒီလိုပုံစံကိုအဆက်ကြီးတော့ဟဲ့နေစုံမှုပြန်မလားအဲ့လိုဟာလေးပြန်နော်ကျင်းတို့ဒီမှာသူနဲ့ဒီမှာတယောက်လည်းပြီးပါတယ်သူကငါဆုံးဘူးတာဟုတ်ပါဘူးဆိုတော့ငါယောဂရအောင်မှန်ပါတော့ဒီသမီးတွေမှာဒီသွေးပြောကလေပြောကဆိုတာရှိတတ်ပါတယ်နော်သွေးပြောကလေပြောကကိုင်းနိုင်ရင်စကားပြောမှန်မှန်ပါဘူးတကယ်မှန်မှန်တော့ပါနော်အဲ့လိုမှန်မှန်တဲ့ကဒါဆုံးဘူးတယ်သူနော်ဒါကကိုင်းနေဒီပါလို့ချိန်ပြီးတော့အဲ့ဒါဒီပါရှင်ကယောဂဆရာကိုအရိုက်ခံနဲ့ခိုင်းနဲ့ပြေးပူပါတယ်ဘယ်လိုလဲနော်ဒါတွေကဘာကြောင့်လဲဥပါဒံကဥပါဖြစ်တာဘာကြောင့်ဥပါဒံကဥပါဖြစ်လဲကြောင်းကျုံမှန်ကန်ကန်မသိဘူးပါနော်ဒီတော့တခါတည်းကကြတော့ဥပါဒံကဥပါရောက်ဆရာကြီးဟာဒါမျိုးတွေရှိတတ်တယ်ဥစဉ်တော့တခါမှမကြုံဘူးပါဥစဉ်တွေဒီအလွန်ရင်းနှီးတဲ့ငွေချင်းညာသူတို့ကြုံဘူးရတယ်ပြောဘူးလို့ပါနော်ကစီလို့ထင်ရတာဒီနေနေခင်ဗျားတို့တစီချောင်းပြောအောင်မလားဒီကစီကပြောတော့ပါဗျာเนาะအဲ့တော့မီဒီယံဆိုတဲ့တတ္တဝါတွေတကယ်ရှိတယ်လားမရှိဘူးလားသူခုမှတတ္တဝါတွေမရှိဘူးလို့တော့မပြောနိုင်ဘူးပေါ့နော်ဟိုဩစတြေးလျာဘုံဘူးတမန်ညာတာဒီဟောဒီ good question ကို answer เนาะသူပြောတယ်သူကမတ်ဆိုတာတွေရှိပါတယ်ဘုံนี่ကြီးချမဟုတ်ပါဘူးဒီလူတွေเนี่ยတဒန်းတဲလို့ပါဘူးသူတို့ရုပ်တရားအလုံးမြင်ရတယ်ဘယ်မြင်ရလဲဒါလူရေးတာတွေရှိတယ်เนาะဆိုတော့ဥစဉ်တော့ကတော့အပြတ်ပြေထားလိုက်တာပဲเนาะဒါတွေမရှိဘူးမရှိဘူးဆိုတော့မကြောက်ဘူးအဲ့ဒါလည်းကောင်းတယ်เนาะဟိုအရင်ကတော့ကြောက်ပါတယ်အရင်ကတော့ပြောပါတယ်ကလေးတွေကတော့ကြောက်ဖုန်းကြီးကလည်းအလုံးတစ်စီချောင်းတစ်စီချောင်းမှပြောတယ်ဆိုတော့နေနေလာညာညာအေးရကကလည်းစီးသွားလို့စီးသွားပြီးကြောင်းမပြန်တက်ဘူးလေကနောက်ပြန်တက်တာဟုတ်လားလေကတက်နောက်ကနေမြေကျိုးအခုတ်လိုက်လို့ဘုရားပဲဒီအချင်းနေနေပေါ့နော်ဒါဥပါဒဏ်ညာလူကျိုးအလုံး6ပါးဘေးကနေဝါးနေဟုတ်လားဒါတွေကဒိဋ္ဌိပါဒဏ်အယူလွဲနေနော်ဆိုတော့ဘုရားအယူကဘာလဲဆိုဘုရားအယူကကျွန်တော်တို့ခန္ဓာကိုယ်အပြင်ဘက်ကိုကြွတ်ကိုမထွက်တာခန္ဓာကိုယ်ရဲ့ရှင်လက်ပတ်ကြည့်ပြောတာเนาะဒီဘက်ကဒီခဏထားလိုက်ပါခန္ဓာကိုယ်အရင်ကြည့်အောင်လုပ်ပါဘာဖြစ်လို့လဲခန္ဓာကိုယ်အရင်ကြည့်မှခန္ဓာကိုယ်အရင်မြင်မှခန္ဓာကိုယ်အရင်သိမှမတော်ကြုတ်လို့တွေ့ပါလဲငြိမ်းချမ်းမှုဘာငြိမ်းချမ်းမှုလဲစိတ်ငြိမ်းချမ်းမှုစိတ်ဘာငြိမ်းချမ်းမှာလဲကြောက်တတ်တဲ့ကိစ္စငြိမ်းချမ်းမှာเนาะအဲတော့လောကကြီးမှာရှိတယ်ဒုက္ခဝေဒနာချမ်းသာကိုခံရတယ်ဒုက္ခဝေဒနာဆင်းရဲကိုခံရတယ်ဆိုတာကိုကြိုက်တဲ့အာယုံကိုမြင်ရရင်ကိုကြိုက်တဲ့အတန်ကြားရင်ကိုကြိုက်တဲ့အစားအစာစားရရင်စိတ်ချမ်းသာတယ်လို့ဖြစ်တယ်နော်ဖြစ်တယ်ဟုတ်ပြီ
ကိုမကြိုက်တဲ့ဟာစားရပြီဆိုရင်ကျန်တာဘူးနော်ကိုကိုမတည့်တဲ့လူမြင်နေရရင်သိကျန်တာဘူးနော်ဟုတ်လားကိုမကြားရတဲ့အတန်ကြားရရင်ဒါလည်းပဲသိကျန်တာနော်အဲ့ဒါမှာဝေဒနာဆိုတာကိုယ့်ရဲ့ပါမကြားရတာမမြင်ရတာမစားရတာမနိုင်ရတာစသည်မြင်ရကြားရနားရစားရပြီဆိုရင်စိတ်ထဲမှာမကြည်တတ်တာဟုတ်လားစိတ်ထဲမှာမကြည်တတ်တာပါလေဝေဒနာအပြင်ဒုက္ခဝေဒနာလို့ခေါ်နော်ဒုက္ခဝေဒနာလို့ခေါ်လိုက်တာအမှန်ကတော့သင်းညိုကခေါ်လိုက်တာသင်းညိုကဒုက္ခဝေဒနာဆိုခန္ဓာကိုယ်နာတာကိုဒုက္ခဝေဒနာနော်စိတ်နာတာကိုဒေါမနတဝေဒနာလို့ခေါ်တယ်နော်ခန္ဓာကိုယ်ကာယကဒုက္ခကိုဒုက္ခဝေဒနာခေါ်ပြီးတော့စိတ်ချမ်းသာတာကိုဒေါမနတဝေဒနာလို့ခေါ်တယ်နော်ဟုတ်လားအမောက်ကျုပ်တို့ဘုရားအပြည့်မှာပါဠိတော်ကြီးကြီးကဒုက္ခတော့အရုပ္ပမဒုက္ခဒါပဲနော်ဒုက္ခဆိုဒီမှာခန္ဓာကိုယ်ချမ်းသာတာလို့စိတ်ချမ်းသာတာလို့ပါပဲဒုက္ခဆိုဒီမှာခန္ဓာကိုယ်ဆင်းရဲတာရောဆင်းရဲတာရောအရုကမဒုက္ခဆိုဒီမှာအာယုနဲ့တွေ့လာတဲ့အခါနော်ချမ်းသာတာလည်းမဟုတ်ဆင်းရဲတာလည်းမဟုတ်ခန္ဓာမှုသဘောလေးကတခါတည်းမသိလိုက်မသိပါတာဖြစ်သွားဥပေက္ခတခါတည်းသိလို့ဆင်းခြင်းပြီးတော့မခံစားတာတွေကတတ္တမိစ္ဆာဒုက္ခဒါအကောင်းဆုံးအဲ့ဒီမသိတဲ့ဝေဒနာမှလည်းနော်ဥပေက္ခဝေဒနာဆိုတဲ့နေရာမှလည်းမကောင်းတဲ့အားလည်းရှိတယ်နားမလည်လို့ဘာမှမသိလိုက်ဒါကိုဥပေက္ခမောဟလို့ခေါ်တယ်နော်တတ္တရမိစ္ဆာဒုက္ခကကျတော့ဆင်းရဲသုံးသပ်လိုက်တာကအတောပနစိတ်တိတ်ပေါ့ဗျာနော်အဲ့လိုဝေဒနာဖြစ်လာပြီးကဲဒုက္ခဝေဒနာဆိုတဲ့ဟာလေးဖြစ်လာရင်စိတ်ချမ်းသာတယ်ဘယ်ပြောချက်လို့ဘယ်သစ္စာတွေထဲဒုက္ခသစ္စာပဲထဲရမှာနော်ဟုတ်တယ်စိတ်ဆင်းရဲတာရောဒုက္ခသစ္စာတွေထဲရမှာနော်ဆင်းရဲလို့ဒုက္ခသစ္စာတွေထည့်ရတာထားလိုက်တော့ချမ်းသာတာဒုက္ခတွေသစ္စာတွေထည့်ရတာဘာကြောင့်လဲအလေးဘာလို့တို့တော့စိတ်ချမ်းသာနေပါတယ်ဆိုဘာလို့ဒုက္ခသစ္စာတွေထည့်ရမလဲနော်ဒုက္ခသစ္စာဆိုတာဒုက္ခသစ္စာဆိုပြီးတော့သစ္စာလေးက၅ပါးပြောင်းတကားတော့ဖွင့်လို့မကောင်းဘူးလားဟုတ်လားဖွင့်လိုက်ပါလေကြောက်ရတယ်မရဘူးဗျဒုက္ခသစ္စာနဲ့ဒုက္ခတွေနော်ဝေဒနာအာဖြင့်ဒုက္ခဝေဒနာရှိမှုနဲ့သစ္စာအာဖြင့်အဲ့ဒီဒုက္ခဝေဒနာဒုက္ခသစ္စာတွေဖြစ်တယ်နော်အားကြောင့်လဲဆိုတော့တင်းစဒုက္ခိနတန်တံဆိုတဲ့စကားလုံးရှိတယ်နော်သူဒုက္ခဝေဒနာဟာလည်းနောက်ကဒုက္ခလိုက်တတ်ပါတယ်တတိပြောရရင်အကျဉ်ဒုက္ခဝေဒနာဒီမမြဲသူမမြဲတော့ဒုက္ခဝေဒနာဒီဒုက္ခဖြစ်ပြီးကဲစိတ်ချမ်းသာမှုလေးကဘလောက်တားရှိခံစားရသလဲဒါပါနော်ငါတို့လောကီခံစားနေကြတဲ့ဒုက္ခလေးတွေနော်ဟုတ်လားခဏလောက်ခံစားရတဲ့ချမ်းသာလေးဟာခဏတားလေးပဲနောက်ကျပြောက်သွားအဲ့လိုပျောက်သွားခြင်းဖြစ်ပြီးငါတို့တို့ကအဲ့ဒီလိုပြောတဲ့ဒုက္ခသစ္စာဒုက္ခလို့ပြောရတယ်နော်ဒါကြောင့်ဒုက္ခဝေဒနာဒီလည်းပဲဘယ်နဲ့ရောက်ပါလဲဒုက္ခသစ္စာလေးရောက်ပါလေနော်အဲ့ဒီဒုက္ခသစ္စာအဲဒုက္ခဝေဒနာပြောတာပါဟုတ်လားအဲဒုက္ခဝေဒနာဘာကြောင့်ဖြစ်တာလဲလို့ဒီလိုခံစားခြင်းနဲ့သမှုတရားကြောင့်ဖြစ်လာတယ်နော်ဒီဟာလေးခံစားခြင်းနဲ့ဆိုတော့ဒုက္ခဖြစ်လာတယ်သမှုတရားကြောင့်မှဖြစ်ပြီးဆိုဒုက္ခသစ္စာကိုဝင်များမီဒီလိုပဲကောက်တာနော်ဒီအဲ့တော့သစ္စာဆိုတာဘယ်နှပါလဲဒီပါပါဒီက၅ပါးမဟုတ်ဘူးနော်ဒီလိုအခုတခိတရားရည်ရည်ကြတော့လူကိုပေါ့ဗျာအမှတ်တစိတ်နော်လမ်းတောင်းမယ်ဥစဉ်ကဟိုကိုသိလိုက်ကြောင်းပါအဲ့ဆုံးကြောင်းမျိုးကဓမ္မစက်ကြ12လက်ဟာ12လက်ဆိုတာပါလေညာ12ပါးဗျာနော်ဒုက္ခဣဒံဒုက္ခအရိယသစ္စာတိတံကောပရိဒံဒုက္ခအရိယသစ္စာပရိနိယံတံကောပရိဒီကဒုက္ခအရိယသစ္စာပရိညာတံဒုက္ခမှာ3ပါးနော်သမှုရိယမှာဣဒံဒုက္ခသမှုရိယဒီနေပဲဆိုတာကောပတိရဒုက္ခသမှုရိယဘာဟာတဗ္ဗနောက်ပရိညာဘယ်လိုလဲဘယ်လိုလဲនិရောဓကြတော့និရောဓသစ္စာလို့ဒီကတခုအဲ့និရောဓသစ္စာက
သစ္စိကတဝသစ္စိကတမဲမောက်ပြီးပါတဲ့တရားမဲမောက်ပြီးဘူဟာကြတော့မဲကသစ္စာလို့ပြီးမယ်အာဝိတ္တဝဘာဝိတ္တဆက်တဲ့လက်လောက်တာအဲ့ဒါအလေကဘယ်လိုထဲရမလဲဆိုတော့သူကကြာဖက်ကလေး၄ဘက်လုံးလိုက်ပါဆိုတော့ကြာဖက်၄ဘက်တော့ပါလာအပြင်ကလည်းငန်း၁၂ပါးတော့ပါလာတယ်အဲ့ဒီစားအောင်အဲ့ကြာဖက်၄ဘက်ကလေးတော့ပါလာနော်အဲ့ဒါကြောင့်ဆရာတော်ကြီးဟာခေရှိကိုဘယ်လောက်ရောက်တယ်ဆိုတော့အခုမှ27ရာစုပြန်နော်သူက20ရာစုတည်းမှာ20ရာစုတွေကဆရာတော်ကြီးရဲ့အယူအဆတွေ27ရာစုတွေရောက်လာနော်27ရာစုတွေ15နှစ်လောက်ရောက်လာပြီဒီချိန်ကျမှနည်းနည်းလေးဒါတော့မရသေးဘူးဗျာနော်နည်းနည်းလေးသွားအခုတိုင်းမှာဆရာတော်ရှင်ဘုရားဇောင်းရမရောက်ရစီမရှိဘူးဒီပြင်တော့ရောက်နေတဲ့နိုင်ငံလုံးပြန်လို့ရောက်နေကြတာနော်အခုပြေစကန်စားအုပ်တဲ့ကတတိယအောင်ဆရာတော်ပြောနေထွက်လာပြီသူ့ရဲ့အတွေးခေါ်တွေဟာခေကိုလွန်နေပါလေသူ့အမြင်တွေဟာသူ့ခေကိုလွန်နေပါလေအခုသူ့မြင်တဲ့အမြင်တွေသူပြောရင်တဲ့စကားလုံးနော်သူနေခဲ့တဲ့ခေသူမြင်ခဲ့တဲ့ခေတင်ကသူရောက်ခပြီလာဒီကရှိကြလေသူခေရောက်ပြီနော်နောက်လူတွေကြလေသူခေရဲ့ရင်ဝင်ထဲမှာသူခေကသူပေးခဲ့တဲ့ဓမ္မရတ္တကိုခံစားရတယ်ဖြစ်မှာပါနော်အခုခင်ဗျားတို့ကြည့်လို့ဟာလေဆရာတော်ကြီးရဲ့ဓမ္မရတ္တကိုဒီတိုင်းတိုင်းခံစားနေရပါမယ်နော်ဒီဒီတဲ့ဒီခံစားနိုင်အောင်ဒီတယောက်ဆိုရင်စာအုပ်ကလေးကိုတယောက်တည်းဝင်နိုင်တော့ပါစေ